alam yan saja me. Paramattha sudhi ma ayengam mula dabawa parana netavo gu khodi vinyadi gu phewe nyamshinna ti nai no dabawa daya gu khodi enali gu ke phachi lai ba. ไอ้มาอะยิงกะมูลตบะวะปะทานะอเนสตัวตู้เผ่ทุบลงไม่เอาตัวตู้เผ่ลงไม่เอาเนาะนอกซ้อมหาลุเปียวอังกฤษลุเปียนได้ขาจ้ะเนาะอัลติเมทเรียลิตี้ลุอัลติเมทเรียลิตี้ลุเปียนได้ปรมัตถะเนาะอัลติเมทสว่านอกซ้อมอเส้นเรียลิตี้อมันเตยาไอ้นอกทับพี่တော့ ဟိုပြောင်းလဲစရာအကြောင်းမရှိတော့နောက်တတိယဖြစ်တော့ဉာဏ်ဖြင့်သာသိနိုင်သောသဘာဝတရားဉာဏ်ဖြင့်သာသိနိုင်သောသဘာဝတရားပြောင်းလဲမရှိဘူးအသိဉာဏ်နဲ့မှသိလို့ရတယ်เนาะအဲ့ဒီသဘာဝတရားကိုပရမတ်လို့ခေါ်တယ်အဲ့တော့ပရမတ္ထဆိုတဲ့ဒီစကားလုံးလေးကိုမှတ်ထားဖို့ပေါ့เนาะပရမအထ အဲဒီစကားလုံးနှလုံးကိုပေါင်းလိုက်တဲ့အခါပရမတ္ထပရမအထပရမဆိုတာအဓိကပြဏာချသောမြတ်သောအထကသိเสียအနေသဘောသိเสียရတဲ့မှာသူကနောက်ဆုံးပဲအသိဉာဏ်နဲ့မှသိလို့ရတယ်ဒီလိုဆိုလို့ရပါတော့အလုံးပရမတ္ထဆိုတာ အသိဉာဏ်ဖြင့်သာသိရသောတဘာဝတရားကိုခေါ်တယ်အဲ့တော့အဘိဓမ္မာစသည်မီဆိုတဲ့ခါမှာမယမှာပရမတ္ထတရား၄ပါးဆိုတာအစမှတ်ကြတာပဲเนาะပရမတ္ထတရား၄ပါးပရမတ္ထမှာနောက်ကအောက်ကထပ်စစ်တူးကိုဖြုတ်ပြီးတော့ပရမတ်လို့လည်းခေါ်တယ်ဒါအဲ့တော့ဗမာလူသုံးတဲ့အခါမှာသိအောင်လို့เนาะ ပါဠိအပြည့်စုံကပရမတ္ထမြန်မာလိုကျတော့ပရမတ်လို့လည်းခေါ်လို့ရှိတယ်ပရမတ္ထတရား၄ပါးမာရွေမှုမရှိသောမမားတဲ့သဘောတရားလို့ဆိုလို့တယ်အမားမရှိဘူးခုနကတည်းကစစ်လိုက်လို့ရှိရင်မားသွားတယ်เนาะစစ်ဆေးလိုက်တဲ့အခါမှာခွဲခြားဆိုင်ပြလိုက်ရင်မားသွားတယ်တချို့ကလည်း ကားလို့ပြောပြီးတော့ကားရှာမတွေ့ဘူးသစ်ပင်လို့ပြောပြီးသစ်ပင်ရှာလို့မတွေ့ဘူးเนาะလူလို့ပြောပြီးလူရှာလို့မတွေ့ဘူးအဲ့ဒါအမှန်မဟုတ်တော့ဘူးပေါ့เนาะမှားသွားတယ်ပေါ့မှားနေတယ်အသိဉာဏ်နဲ့တကယ်ရှာလို့မတွေ့ဘူးမှားရွေးမှုမရှိတော့သာဝရမှန်ကန်သောတဘာဝတရားကိုပရမတ္ထဟုလကောင်းသစ္စိကထဟုလကောင်းသစ္စိကဆိုတာအမှန်တရားအထကသဘော သစ္စိကအထလို့ပြောပြပြီဒီမှာထာဝံပင်နဲ့တတလင်းကြီးနဲ့ထာဝံမဲ့ဆင့်ပြီးတော့ရေးတာပရမတ္ထကကြတော့တာဝံဘူးနဲ့ထပ်ဆင့်သူသစ္စိကထလို့ခေါ်တယ်ပရမတ္ထသည်တဆင့်ကြားဖြင့်သိရသောအရာမဟုတ်ကိုယ်တိုင်ဉာဏ်ဖြင့်မျက်မှောက်ပြုနိုင်သိနိုင်သောအရာများဖြစ်သည်သိနိုင်သောအရာဖြစ်သည်အရာမျိုးသာဖြစ်သည်အဲ့ဒါလေးဖတ်ကြည့်ပါ မယွင်မှုမရှိသောသာဝတိယဟုတရဏာဟုတရဟောဟောဤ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 ရ
ချို့အရေးကြတော့ပညာကြတော့အသိဉာဏ်နဲ့ခွဲခြားစိတ်ဖြာလိုက်တဲ့အခါကြတော့သူကရှာမတွေ့တော့ရှာမတွေ့တော့ပျောက်သွားတယ်အဲ့လိုဟာမျိုးတွေပြီးတော့ပြောင်းလဲမှုတွေနဲ့ပြောင်းလဲသွားတယ်
ဥပမာတစ်ခုပြောအောင်ပျောက်လွှဲမှုတွေရှိတယ်ဆိုတာလေးကိုအကျဲ့ချက်ပြီးတော့ကြည့်လူတွေဝတ်တဲ့အဝတ်ပဲကြည့်လိုက်အခုခေတ်မှာတော့ဓာတုဗေဒလည်းရှိတယ်ပေါ့ဓာတုဗေဒအသာထားကော့တွန်ဆိုတဲ့ခြေရတယ်ပျောက်လွှဲလာပုံတွေကိုကြည့်လိုက်ပထမဆုံးကကော့တွန်ဆိုဝါကွန်နေဝါကွန်အမြင့်လေးတွေကိုခေါ်တယ်နော်ဝါကွမ်းမြင့်လေးတွေကိုခေါ်တယ်အဲ့ဒါကိုခြီးအဖြစ်ရက်လိုက်တဲ့ခြီးအဖြစ်လှုပ်လိုက်တဲ့အခါကျတော့ဝါကွမ်းဆိုတာမရှိတော့ဘူးဘာဖြစ်သွားတော့ခြီးဖြစ်သွားတယ်အဲ့ဒီခြီးကိုမှတခါအထယ်အဖြစ်ရက်လှုပ်လိုက်တဲ့အခါကျတော့အထယ်ဖြစ်သွားပြန်ခြီးလို့မခေါ်ပြန်အထယ်လို့ခေါ်ပြန်အဲ့ဒီအထယ်ကိုမှတခါဝတ်ဆရာအဝတ်ချုပ်လိုက်ထုတ်လိုက်တဲ့အခါကျတော့အမျိုးမျိုးပြောင်းခေါ်ပြန်ဘုန်းကြီးတွေဦးဖို့ကြသင်္ကန်းဖြစ်သွားပြန်ရောမျိုးသားတွေကျတော့လုံကြီးဖြစ်သွားပြန်လုံကြီးတို့ထမင်းတို့မျိုးသမီးတွေအဲ့လိုတွေအင်ကြီးတို့အဲ့လိုတွေပရမဆုံးကစလာတာဝါခွန်းဝါခွန်းကနေချီချီကနေပြီးတော့အထဲအထဲကနေပြီးတော့လူတွေသုံးပြတဲ့ရာဝတ္ထုအဲ့မှာသဘောကင်းလို့ရင်သဘောကင်းတော့အေယခင်လို့ရင်အေယခင်အမျိုးဆုံးပြောင်းလဲပြီးတော့နေတဲ့အရာတွေအဲ့ဒါတွေကပညာတွေလို့ခေါ်တယ်ပညာဆိုတာရွေးရှားနေတာပြောင်းလဲနေတာသူကမတည်ငြိမ်ဘူးပရမတ်ကျတော့အဲ့လိုမဟုတ်ဘူးပရမတ်ကျတော့အဲ့လိုပြောင်းလဲသွားတာမျိုးမရှိဘူးထာဝရလည်းမှန်ကန်နေတယ်အဲ့ထာဝရမှန်ကန်နေတဲ့အရာ၄မျိုးပဲရှိတယ်ဆိုတော့ခုပြောတာနော်အဲ့တော့ ਪਰਮ အထမင်္ဂန်သောအနတ်ဘောတဆင်ချဖြင့်တရားတော်အရာမဟုတ်ကိုယ်တိုင်ဉာဏ်ဖြင့်မျက်မှောက်ပြုနိုင်သောအရာမှားယွင်းမှုမရှိသောအရာသာဝရမင်္ဂန်သောသဘာဝတရားအဲ့ဒါကို ਪਰਮ ထလို့ခေါ်တယ်ထို ਪਰਮ ထတရားသည်၄မျိုးရှိစိတ်တာမြန်မာလိုကြတော့စိတ်လို့တော့ပါဠိလိုလည်းသိအောင်လို့စေစေတသိယုတ်နိဗ္ဗာန်ပါဠိလိုစေတစေတသိကာရူပနိဗ္ဗာန်အဲ့ဒီမှာစေတတောင်းမှုတတ်ပြီးဆိုစေတကိုဖြုတ်လိုက်တာစေတသိကာကျစေတသိလို့ခေါ်တဲ့အခါမှာတမန်အားဖြင့်ပြောမစင်စေတသိကိုတောင်းဝန်ပူနဲ့အသက်ထဲနဲ့ပဲစေတသိလို့ဖတ်လို့ရတယ်ပါးဆောင်နဲ့တိုင်နဲ့စေတသိလို့ဖတ်လို့ရတယ်သို့သောပါဠိဘာသာစေတသိကလာတာဖြစ်သောကြောင့်ကဖဲ့လာเนาะကတ္တနဲ့ရေးတယ်ဆိုတာစေတသိကလာလို့စေတသိက်အဲ့ဒီဟာလေးတွေကမှတ်ထားဖို့ပေါ့เนาะရူပကိုယုတ်လို့ဒါမြန်မာလိုဆိုထားတာရူပအာလိလို့ကြတော့နှချောင်းရင်နဲ့ရူပမြန်မာလိုကြတော့တချောင်းနဲ့ဖြစ်သွားပြီးယုတ်လို့ရှိတယ်ရူပယုတ်နိဗ္ဗာန်နိဗ္ဗာန်လို့ကဲအဲ့ဒါလေးဖတ်ချင်အောင်ထိုပရမတ္ထတရားသည်အဲ့တော့ပရမတ္ထတရား၄ပါးကိုဒါမှတ်မိအောင်ထားလိုက်ပါเนาะပရမတ္ထတရား၄ပါးကိုရည်တွေ့ပြပါဆိုစိတ်စေတသိယုတ်နေပါဒီလိုကဲစိတ်ရဲ့အဓိပ္ပာယ်ကိုအောက်ကနေပြီးတော့စိတ်စေတသိယုတ်နေပါတို့ရဲ့အဓိပ္ပာယ်ထိုတွင်အာယုံကိုတိတတ်သောတရားကိုစိတ်ဟုခေါ်သည်စိတ်နှင့်ဆက်ဆက်လျက်သာဖြစ်သောတရားစိတ်၌ဖြစ်သောတရားစိတ်ကိုမှီ၍သာဖြစ်သောတရားတဲ့အဓိပ္ပာယ်၃မျိုးပေးထားတယ်စေတသိကစေတဆိုတာစိတ်ပဲစေတဆိုတာစကလုံးနဲ့အလားတူတဲ့ synonymous term ပေါ့နော်အလားတူစကလုံးကစေတစေတနောက်ကနေသိကဧကထည့်လိုက်တဲ့အခါစိတ်ကိုမှီပြီးတော့ဖြစ်တဲ့တရားစိတ်နဲ့ဆက်သွဲ့လျက်ဆက်သွဲ့လျက်သာဖြစ်သောတရားစိတ်၌ဖြစ်သောတရားစိတ်ကိုမှီ၍သာဖြစ်သောတရားကိုစေတသိက်ကိုခေါ်သည်အဲ့စိတ်ပြပိုင်းစေတသိက်ဆိုတာမဖြစ်ဘူးလို့ဆိုလို့ရပေါ့
စိတ်ထဲမှာစိတ်ကိုဆွဲမိပြီးတော့ဖြစ်နေတဲ့တရားတွေကိုဆိုတဲ့သိတို့ခေါ်တယ်။စံကျင်ပဲအကြောင်းကြောင့်ပြောင်းလဲတတ်ပျက်စီးတတ်သောတရားကိုယုတ်ခေါ်သည်။ရူပဆိုတာပြောင်းလဲတယ်ပျက်စီးတယ်။နော်ပြောင်းလဲတယ်ပျက်စီးတယ်ယုတ်။တဏ္ဏမတ်လွတ်မြောက်သောတရားတဏ္ဏဥဆောင်သည့်အကြောင်းတရားများစုပေါင်းဖန်တီးအပ်သောယုတ်နံသင်္ခတတရားများမှလွတ်မြောက်သောတရားကိုနိဗ္ဗာန်ဟုခေါ်သည်။ ဒီပရမတ္ထတရားဆိုတာဘုန်းကြီးတို့ရဲ့တဏ္ဍာနဲ့မှာရှာလို့တွေ့လူသားတယောက်ရဲ့ဘဝလူသားတယောက်မှာဘာနဲ့ဖွဲ့စည်းထားအောင်ဆိုရုပ်နဲ့နှစ်ခုနဲ့ဖွဲ့စားเนาะအဲ့တော့စိတ်ရှိတယ်ဆိုတဲ့သိရှိတယ်ဒီဟာကိုနန်းလို့ခေါ်ပြီးတော့စိတ်ဆိုတဲ့သိရုပ်ဒီသုံးမျိုးကိုဘယ်ဆရာလေးကိုကြည့်လိုက် ဆရာတက်မှာကြည့်လိုက်စိတ်နဲ့စိတ်တဲ့ကိုနာမ်လို့ခေါ်တယ်ရုပ်ကိုရုပ်ပဲအဲ့ဒီနာမ်နဲ့ရုပ်နှစ်ခုကိုသင်္ကတလို့ခေါ်တယ်နိဗ္ဗာန်ကြတော့နာမရူပနိရောဓအတင်္ကတာဒီဆက်ဆက်ထားပုံလေးကိုကြည့်လိုက်လူမှာနှစ်ခုတည်းပဲရှိတယ်ဘုန်းကြီးတို့တွေမှာနာမ်နဲ့ရုပ်နှစ်ခုတည်းပဲရှိတယ် နော်ကိုယ်အကြောင်းကိုသိဖို့ဆိုတာအဲ့ဒါပြောမယ်ဆိုရင် mind နဲ့ body ပေါ့အင်္ဂလိပ်လိုပြောရင် body ကြီးရှိတယ် mind ရှိတယ်အဲ့တော့ဟုတ်မဟုတ်ကိုယ့်ကိုရှာကြည့်ကိုယ်ခန္ဓာကိုယ်မှာအတုံးခဲပုံမှန်တဏ္ဍာန်ကြီးဖြစ်နေတာက body အဲ့ဒီ body ကိုမှီပြီးတော့ဖြစ်နေတာကြတော့ဘာဖြစ်လာတော့နန္တရား နန္တရားကိုတခါထပ်ခွင့်လိုက်တဲ့အခါဒုရီယာပေါင်းပြီးတော့ပြောတယ်အာစိတ်ပြောတယ်စိတ်မချမ်းသာဘူးစိတ်ချမ်းသာတယ်ဆိုပြီးစိတ်ကိုပြောနေကြတာလေအဲ့စိတ်ကိုပြောတဲ့ဟာစိတ်နဲ့စိတ်တဲ့နှစ်ခုပဲအမြဲတမ်းတွဲပြောတယ်စိတ်တက်ကတဲကြွားတယ်စိတ်ကစိတ်တက်ကြနေတယ်ဟုတ်ပြောတာလေအကုန်လုံးပဲစိတ်စိတ်တဲ့နှစ်ခုကိုနတ်မိုင်းဆိုင်အောင်ပေါင်းပြောတာဖြစ်တယ်နော် အဲ့တော့စိတ်ဖြစ်ရင်စိတ်တဲ့ကဖြစ်နေတယ်အဲ့မှာအဲ့ဒါလေးကိုသတိထားဖို့စိတ်နဲ့စိတ်တဲ့ကိုဘာခေါ်တော့နံလို့ခေါ်တယ်။နောက်ယုတ်ကတော့ယုတ်ပဲဘောဓိကြီးပဲအဲ့ဒီနှစ်ခုပေါင်းလိုက်တာကိုသင်္ခတ။သင်္ခတဆိုတာတန်ဆိုတာအကြောင်းတရားများပေါင်းစုပြီးခတဆိုတာပြုလုပ်အပ်တာ။အကြောင်းတရားတွေကပေါင်းပြီးတော့ထုတ်လုပ်ထားတဲ့တရားကိုသင်္ခတလို့ခေါ်တယ်။ အကြောင်းတရားတွေကပေါင်းပြီးတော့ထုတ်လုပ်တယ်ဆိုတာထင်ရှားတဲ့ဥပမာလေးတစ်ခုပြောပြမယ်။မျိုးစေ့လေးတစ်ခုဆိုတော့နော်မျိုးစေ့လေးကဒါသူ့ကိုလည်းမျိုးစေ့ဖြစ်အောင်ကလည်းအကြောင်းတရားတွေကပေါင်းထုတ်ထားတာပဲ။သို့တော့မျိုးစေ့လေးကအပင်ရတယ်မဟုတ်လား။အဲ့ဒီမျိုးစေ့လေးဟာမြေနဲ့ရေနဲ့ပေါင်းစပ်လိုက်တဲ့အခါမှာ အောက်မှာအမြင့်ကလေးဆင်းလာတဲ့အပေါ်မှာအညောင်းကလေးတက်လာတယ်ပြီးရင်တပင်ဖြစ်လာတယ်။ဟောမျိုးစေ့ရဲ့မြေရဲ့ရေရဲ့သုံးခုပေါင်းလိုက်တဲ့အခါမှာတပင်ရတာပေါ့လား။အဲတပင်ရလာတယ်။အဲ့ဒီလိုအကြောင်းတရားတွေကပေါင်းပြီးတော့ထုတ်လုပ်တဲ့ပစ္စည်းတစ်ခု။ဒုက္ခနာကုမနဲ့ပဲအတိုင်ပဲ။အကြောင်းတရားတွေကပေါင်းပြီးတော့ထုတ်လိုက်တာ။အဲ့ဒီရှုပ်တရားမှန်သမျှ စိတ်စေတသိက်မှန်သမျှအလုံးဟာအကြောင်းတရားတွေကပေါင်းပြီးတော့ထုတ်ထားတဲ့အရာသာဖြစ်တယ်။ဒါကြောင့်မို့သင်္ခတလို့ခေါ်တယ်။သင်္ခတဆိုတာပြုလုပ်အပ်ဖန်တီးအပ်တယ်။အကြောင်းတရားတွေကပေါင်းစပ်ပြီးထုတ်လုပ်ထားတဲ့အရာသာဖြစ်တယ်ဒါသင်္ခတ။
นิพพานจ้ะรออะหลุทุลุถ่าได้อะหยาบ่ฮู้อะหยาบ่ฮู้ดีด้วยจังอะติงคตาหลุขอได้ทีแท้มันบ่เอาเนาะถ้าหมู่นิพพานอ่ะอะแท้ก็ใส่เสื้อได้ยุคเนนน่ะ2คู่รู้เยฉုံเย็งน่ะกูนิพพานหลุขอได้ชุบแล้ฉုံเย็งตัวได้ นันทยาและฉုံเหงิ้งตัวได้อริณัมมารูปานิโรธนันทยาอยู่ดีอะไรฉုံเหงิ้งตัวได้อสิ้นอติงคตะเบเจ้าเนี่ยก็มาผ่านดีถ่าละไม่เข้าผู้ฉုံเหงิ้งตัวได้อย่าตะคู่อุมาแม่พระองค์ไหนมีฤทธิ์ท้นถ่าได้ท้นถ่าได้พระองค์ไหนมีฤทธิ์เหงิ้งตัวได้ไอ้นี้เหงิ้งตัวหมู่สรว่าสิล่ะไม่สิล่ะ တကယ်သိနိုင်လားမသိနိုင်ဘူးလားသိနိုင်တယ်เนาะငြိမ့်သွားတာဆိုတာရှိတယ်မဟုတ်လားရှိတယ်အဲ့တော့ငြိမ့်သွားတာဆိုတဲ့သဘောတရားရှိတယ်ဒါပေမဲ့မရှိတာပါတော့ဆိုမိပဲမရှိတော့ဘူးဘယ်သူငြိမ့်သွားတာလို့ဆိုမိတော့ကလေးငြိမ့်သွားတယ်เนาะမိတော့ကလေးငြိမ့်သွားတာသို့တော့ငြိမ့်တဲ့သဘောတရားဆိုတာရှိတယ်အဲ့ဒီငြိမ့်တဲ့သဘောတရားလေးကိုနိဗ္ဗာန်လို့ခေါ်တာ မိကထုတ်လို့တာမဟုတ်ဘူးသူကအငြိမ့်သဘောဆိုတာအငြိမ့်ရမယ်ရှိနေတယ်သူကအကြောင်းတရားကဖန်တီးတာမဟုတ်ဘူးအကြောင်းတရားကဖန်တီးတာမဟုတ်ဘူးငြိမ့်နေဆိုတဲ့သဘောတရားရှိနေတယ်အလုံးရဲ့ငြိမ့်မှုဘာတွေငြိမ့်တော့ဆိုကိလေသာငြိမ့်သွားတာရှိတယ်လောဘငြိမ့်သွားတာဒေါသငြိမ့်သွားတာရှိတယ်ဟောရုပ်တရားတွေငြိမ့်သွားတာရှိတယ်ဟောအဲ့ဒီငြိမ့်တော့တဲ့သဘောတရားလေးကရှိတယ် အဲ့ဒီသဘောတရားလေးဟာဘယ်သူကထုတ်လုပ်တာတော့ဆိုဘယ်သူကမှထုတ်လုပ်တာမဟုတ်ဘူးရှုံးနံတို့ရဲ့မဖြစ်မှုပဲသဘောပဲဖြစ်တယ်ဒါကြောင့်မို့နိဗ္ဗာန်ဆိုတာဟာရုပ်တရားနံတရားတွေအလုံးချုပ်ငြိမ့်သွားတာဆင်းရဲဒုက္ခတွေအကုန်လုံးငြိမ့်သွားတယ်သဘောကိုပြောတာနော်နိဗ္ဗာန်သို့တော့အခုလို့ကိုယ်မှရှိတဲ့ယုတ်တိနံတွေချုပ်ငြိမ့်သွားတာဆိုတော့လူတွေကသိမလို့ခြင်းဘူးဖြစ်ခြင်းတွေလို့မလို့
သနာညာနဲ့ရှုလိုက်တဲ့အခါမှာယုတ်တရားနန္တရားတွေပေါ်မှာမုန်းလာတယ်နော်မမြဲတဲ့ယုတ်တရားမမြဲတဲ့နန္တရားဒုက္ခပေးနေတဲ့ယုတ်တရားနန္တရားပေါ်မှာညှင်းငွေ့လာပြီဆိုတဲ့အခါကျမရှိခြင်းရဲ့ငြိမ်းချမ်းမှုကိုသူကတွေ့လာအဲ့ကြမှာနိဗ္ဗာန်တွေ့တယ်ဆိုဖြစ်တယ်နော်ဝိပဿနာတရားအထုံးမှနိဗ္ဗာန်ဆိုတာတွေ့လာနိုင်တယ်ဝိပဿနာအမထုံးလို့ရှိရင်နိဗ္ဗာန်ဆိုတာဒီအတန်ကြာလို့သာဆူတောင်းနေကြတာဖြစ်မယ်တကယ်ကိုယ်တဏ္ဍမှာရှိတဲ့ယုတ်ဒိဏ္ဏနဲ့ခြုံငိမ့်တော့မယ်ဆိုရင်လူတွေကမဖြစ်ရတော့ဘူးဆိုကြောက်ကောင်းကြောက်သွားလိုက်ဖြစ်ချင်နေတာဟုတ်အဲ့ဒါဖြစ်ချင်တဲ့တဏှာကြောင့်မလို့ဒီလိုဖြစ်တာဖြစ်နေခြင်းရဲ့ဒုက္ခမဖြစ်ရခြင်းရဲ့အကျိုးနှစ်ခုကိုဆင်ញင်စဉ်းစားကြည့်လိုက်မယ်ဆိုရင်ဖြစ်နေခြင်းဟာဒုက္ခတွေကြီးပဲကောင်းတယ်မဖြစ်တော့ဘူးဆိုရင်ဒီဒုက္ခတွေဒီပြဿနာတွေတခုမှမလာတော့အဲ့တော့ဖြစ်ခြင်းနဲ့မဖြစ်ခြင်းဘယ်ဟာကိုသဘောကျလဲဆိုမဖြစ်တာကိုသဘောကျသွားဒါမို့ဥပ္ပါရောဒုက္ခအနုပ္ပါရောဒုက္ခလို့ရသဗျာဝိဘင်းပါဠိတော်မှာဟောထားရှိဥပ္ပါရရှုတည်နတ်နေ့ဖြစ်လာမှုဟာဒုက္ခကြီးပဲဒုက္ခမျိုးစုံဟာဖြစ်လာတဲ့ယုံနာနဲ့ပတ်သက်တာအကြီးပဲအဲ့ဒီဒုက္ခတွေမရှိတော့ဘူးဆိုရင်ယုံနာမရှိတော့ဘူးဆိုရင်ယုံနာနေမဖြစ်တော့ဘူးဆိုရင်ဒုက္ခမဖြစ်တော့သည့်အတွက်ကြောင့်ပြဿနာတစ်ခုမှမလာတော့ဘူးအဲ့တော့နိဗ္ဗာန်ဆိုတဲ့သဘောတရားသည်အခုဘုန်းကြီးတို့တွေရထားတဲ့ရှုတရားနန္တရားတွေလုံးဝချုပ်ငိမ့်သွားတာကိုဆိုလိုတယ်နော်ချုပ်ငိမ့်သွားတာကိုဆိုလိုတယ်ဟိုလိုဘုံဘဝကြီးတွေလည်းမဟုတ်ဘူးနော်အဲ့တော့ယုတ်တရားနဲ့တရားချုပ်ငိမ့်မှုရပထမဘာချုပ်ရမလဲဆိုရှင်ထဲမှာရှိတဲ့ကိလေသာတွေချုပ်ကိလေသာတွေချုပ်သွားရင်လူကျင်နာတို့မုန်တီတာတို့ဘာတခုမှမရှိတော့မရှိတော့တဲ့အခါမှာသူတို့ကြောင့်ဖြစ်နေတဲ့အကျိုးဆက်ဒီခန္ဓာကြီးချုပ်သွားလို့ရှင်ဒါယုတ်တရားတို့ရဲ့ချုပ်ငိမ့်ခြင်းနန္တရားတို့ရဲ့ချုပ်ငိမ့်ခြင်းခန္ဓာငါးပါးရဲ့ချုပ်ငိမ့်ခြင်းဒုက္ခမှန်သမျှရဲ့ချုပ်ငိမ့်ခြင်းဆိုတဲ့အငိမ့်တက်ကိုနိဗ္ဗာန်လို့ခေါ်တယ်အဲ့တော့နိဗ္ဗာန်ဆိုတာငြိမ့်သွားတာဖြစ်သည့်အတွက်ကြောင့်နေရာကြီးလည်းမဟုတ်ဘူးဘုံဘဝကြီးလည်းမဟုတ်ဘူးငြိမ့်သွားတဲ့သဘောမရှိဘူးလားဆိုရှိတယ်အသင်္ကတဘာနဲ့မှလှုပ်ထားတာမဟုတ်ဘူးမဟုတ်သည့်အတွက်ကြောင့်နိဗ္ဗာန်ဘလောက်ရောက်ရောက်နိဗ္ဗာန်ပြည့်သွားတယ်လို့မရှိဘူးလို့ဟောတာဖြစ်အဲ့ဒါကြောင့်ပြောတာ
နော်ကိုယ်တဏ္ဍာမဖြစ်တဲ့ကိလေသာတွေငြိမ့်သွားတယ်ကိလေသာငြိမ့်လို့ခန္ဓာကြီးငြိမ့်သွားတယ်အဲ့ဒီအငြိမ့်တဲ့ကိုပြောတာကိုယ်တဏ္ဍာမဒုက္ခပေးနေတဲ့အရာတွေငြိမ့်သွားခြင်းဟာဒုက္ခပဲပေါ့ဒါမို့မြတ်စွာဘုရားနိဗ္ဗာန်ကိုဒုက္ခတဒုက္ခនិရောဓလို့တပည့်ဆက်ကြမှာဟောတာလေនិရောဓသစ္စာမှာဒုက္ခនិရောဓလို့မြတ်စွာဘုရားဟောတယ်ဒုက္ခဒုက္ခသမုဒယဒုက္ခនិရောဓဒုက္ခនិရောဓကမိနိပฏิပဒါဆိုသစ္စာလေးပါးမှာဟောတဲ့အခါမှာဒုက္ခនិရောဓလို့နိဗ္ဗာန်ကိုဖော်ပြအဲ့ဒုက္ခនិရောဓဖြစ်ဖို့ရာအတွက်ကဘာလို့ရုံးဆိုရင်ယောတတယေဝတဏယအတိတဝိရခនិရောဓလူချင်းမှုချုပ်ငြိမ်းမှဖြစ်မယ်ကိလေသာချုပ်ငြိမ်းမှုကိုဖွင့်ဆိုတယ်တပည့်ဆက်ကြမှာတေချာနားထောင်ကြည့်နော်ဒုက္ခនិရောဓလို့နာမည်ပေးတော့လဲပဲတကယ်ချုပ်ငြိမ်းတာကြတော့ဘုသူ့သွားပြောတော့ဆိုတဏ္ဏလို့ဆိုလို့တယ်နော်ယောတတယေဝတဏ္ဏယအတေတဝိရာကនិရောဓောစာကောပฏิမုတ်ပฏิနေသကောမုတ်တိအနာလယောတံခောပဏိတံဒုက္ခនិရောဓံအရိယသစ္စာဆိုပြီးဒီလိုဟောတာလေအဲဒုက္ခនិရောဓလို့ပြောတာအကျိုးရဲ့ချုပ်ငြိမ်းမှုကိုပြောတာတဏှာនិရောဓအကျိုးဟာအကြောင်းချုပ်မှချုပ်မယ်ဒါကြောင့်မို့အကြောင်းချုပ်တာကိုပြောတာကိုကြတော့ယောတတယေဝတဏှာယဆိုပြီးတော့တဏှာချုပ်လို့ရှိရင်ဒုက္ခချုပ်တယ်လို့ပြောတာအဲ့ဒီတွေ့တာမှုတဏှာကိုချုပ်အောင်ဝိပဿနာတရားအထောက်ချက်မှန်ကန်သိသွားလို့ရှင်မလို့ကျွန်တော်တွေ့တာမှုတွေမရှိတော့အဲ့မရှိတော့လို့ရှင်သူကမျိုးစစ်မရှိတော့တယ်လို့ပဲကိလေသာချုပ်ငြိမ်းရင်ကံတရားတွေလည်းချုပ်ငြိမ်းသွားတယ်ကံတရားတွေချုပ်ငြိမ်းသွားရင်ကိလေသာကံပေါင်းဆက်ထားတဲ့ဘဝဆိုတာလည်းချုပ်ငြိမ်းသွားတယ်ပေါင်းဆက်ပြီးထုတ်လို့တဲ့ဘဝဆိုတာလည်းချုပ်ငြိမ်းအဲ့ဒီချုပ်ငြိမ်းခြင်းကိုနိဗ္ဗာန်လို့ခေါ်လို့အသင်္ကတတ္တလို့ပြောတာနော်အဲ့တော့တကယ်ရှိတာဘုန်းကြီးတို့ပရမတ္ထတရားအနေနဲ့တကယ်ရှိတာ၄မျိုးစေစေတဲ့ယုံနိဗ္ဗာန်အဲ့တော့ကုသဏမှာရှိတဲ့တရားလို့ပြောမယ်ဆိုရင်ဘာပြောရမလဲစေစေတဲ့ယုံဒီ၃မျိုးကကိုယ်မှာရှိနေတယ်ခုနော်အဲ့ဒီရှိနေတဲ့ဟာချုပ်သွားရင်ဘာဖြစ်တော့နိဗ္ဗာန်ဖြစ်တယ်အဲ့လိုဆိုလို့ပရမတ္ထတရားအဲ့တော့စိတ်ဆိုတာကိုယ်ကိုယ်တိုင်တွေးနေအောင်ကြည့်ပါကဲစိတ်ကလေးကသူကအာယုံကိုတိထက်တယ်လို့ဆိုတာစဉ်းစားကြည့်လိုက်အာယုံကိုတိထက်တယ်ဆိုထမင်းစားတဲ့အခါလေးမှာကြည့်လိုက်ပေါ့ထမင်းစားတဲ့အခါမှာပဲဖြစ်စီကော်ဖီတောက်တဲ့အခါမှာဖြစ်စီဒီဘာကစားဖြစ်လာတော့သူထမင်းစားလိုက်တဲ့ကော်ဖီတောက်တဲ့အခါလေးပဲပြောအောင်ကော်ဖီတောက်လို့ရှိရင်ပထမဆုံးကော်ဖီနံလေးရချင်းရမယ်။ပါးစပ်ထဲမှာတိတ်လိုက်တာနဲ့ကော်ဖီနံလေးရရတော့နော်။ကော်ဖီနံလေးရရဲဆိုတာခန္ဓာပတ္တရနဲ့ခန္ဓာဝိညာဉ်ဖြစ်လာတာ။အနံလေးရလာတဲ့အခါကျနှခေါင်းနဲ့အနံနဲ့တွေ့သွားတယ်။ပြီးတဲ့အခါမှာပူတယ်အေးတယ်လို့တခါသိတာကျတော့ဖွတ်တပ်ပါယုံနဲ့ကာယပတ္တရဖြစ်တယ်။ပြီးတဲ့အခါမှာကော်ဖီကခါတယ်ချိုတယ်လို့ဆိုတာနောက်ကျမှသိတယ်အဲ့တော့ဘယ်နှခုဖြစ်နိုင်တော့အနည်းဆုံး၃ခုဖြစ်တယ်နော်ခန္ဓာပတ္တာခန္ဓာယုံကာယပတ္တာဖုဒ္ဓဘာယုံစိဝါပတ္တာအဲရတ္တယုံဟောစားရင်စားရင်တတိထားကြည့်လိုက်ပဲကြုံဝိုင်းရင်ပြောရမှာလားလာလိုက်နော်ပြောရမှာကော်ဖီတောက်ရင်ပူရာအေးရာလာလိုက်မယ်တော့ပူရာအေးရာရင်လည်းသိမယ်ပြောရာမာရာရင်လည်းသိမယ်ထမင်းဆိုင်တော့ထမင်းကမာတယ်ထမင်းပြောတယ်ဆိုတာရှိသေးတယ်မို့လားပြီးတော့အနံ့ကမှုေးတယ်အနံ့ကမကောင်းမှုဆိုတော့တခါလာတယ်အဲ့တော့ပါးစပ်သေးကိုအစာလေးထည့်လိုက်တဲ့အခါမှာဒီသုံးခုကဖြစ်မသွားဘူးလားဖြစ်သွားတယ်အဲ့ဒီလိုပူရင်ပူတယ်လို့သိလိုက်တယ်အေးရင်အေးတယ်လို့သိလိုက်တယ်ပြီးတော့မှခါရင်ခါတယ်ချိုးရင်ချိုးတယ်သိတယ်နောက်တစ်ခါโอ้ပြောရင်ပြောတယ်လို့သိတယ်မာရင်မာတယ်လို့သိတယ်ဆိုရအသိစိတ်ကလေးတွေဟာဖြစ်မလာဘူးလားအဲ့ဒီအာယုန်လေးတွေကို
ပေါ်မှာဖြစ်ပေါ်လာတဲ့အသိစိတ်လေးတွေကိုစိတ်လို့ခေါ်တာပဲဒီမှာနော်ညာအိတ်နေတဲ့အခါမှာဟိုတည်ရင်တို့တဲ့အချိန်လေးပေါ့တည်ရင်တို့တဲ့အချိန်လေးပါတဏှာရာကနေပြီးတော့ထောက်ခက်နဲ့အတန်ကြာရင်အဲ့ဒီပဲစိတ်ရောက်မသွားဘူးလားစိတ်ဖြစ်သွားပုံကြည့်နော်သို့မဟုတ်နှာခေါင်းထဲမှာအနံတစ်ခုရရင်ရောအဲ့ဒီအနံပဲစိတ်ရောက်သွားတယ်မျက်စိဖွင့်ပြလိုက်တော့အရေးတစ်ခုတွေးလိုက်တဲ့ဆိုရင်လည်းအရေးဘက်ကိုစိတ်ကရောက်သွားတယ်။အတန်ကြာရင်လည်းအတန်ဘက်ရေဘက်ကိုစိတ်ကရောက်သွားတယ်။အနံ့ရရင်လည်းအနံ့ဘက်ကိုစိတ်ကရောက်သွားတယ်။အေးအိတ်နေတဲ့နေရာကြီးကမမတင်းတင်းကြီးဆိုရင်လည်းအတိရအေးနေတယ်ဆိုရင်လည်းအေးတာတွေ့ပါပူလာပြီဆိုရင်လည်းပူတာတွေ့အဲ့ဒါစိတ်ကရောက်ရောက်သွားတာအဲ့ဒါတွေပေါ်မှာတစ်ခုမရောက်တစ်ခုရောက်နေမှာပဲအိယအနိုးလိုက်တာနဲ့တပြိုင်နဲ့နော်ရူပယုံတတယုံကာဏယုံရတယုံဖရပယုံစခုသွားထိတာဘာမှမရှိရင်တွေးလိုက်အဲ့နေတဲ့အချိန်မှာဘာမှမရှိဘူးတည်ရင်တွေးရင်တွေးမယ်ဘာတွေတွေးမလို့နေ့လည်ကတွေးခဲ့တာတွေတွေးမယ်နေ့ပြင်ကလုံးမဲ့ဟာတွေတွေးမယ်ဟောတစ်ခုတွေးအဲ့ဒီလိုအာယုရှိရကိုစိတ်ကရောက်ရောက်ပြီးတော့တိတိသွားတာဒါစိတ်ရဲ့သဘောတရားပဲကိုယ်တဏ္ဍာမှာရှိလားမရှိဘူးလားကိုယ့်ကိုသိလို့မရဘူးလားရတယ်ကိုယ့်ကိုသိလို့ရတယ်လေစိတ်ရှိတယ်ဆိုတော့ကိုယ့်ကိုသိလို့ရတယ်သူများမေးစရာမလိုဘူးအဲ့တော့ကိုယ့်ကိုစစ်ဆေးနေဖို့ပဲလိုတယ်ကိုယ့်ဆေးကဘယ်ရောက်သွားလဲဘယ်ချိန်မှဘလို့ဖြစ်တတ်တယ်လဲဆိုတော့ကိုယ့်ကိုသိအောင်လုပ်ဖို့နော်အဲ့ဒီစိတ်ဆိုတဲ့သဘောတရားဟာရှိနေတယ်အဲ့ဒီစိတ်နဲ့အမိပြုတ်ပြီးတော့ဘာတွေပေါ်လာတော့ဆိုခံစားချက်ထင်ရှားတာကိုပြောမယ်ဆိုရင်ခံစားချက်ခေါင်းထဲမှာပေါ်လာတဲ့အာရုံနဲ့ပတ်သက်ပြီးစိတ်ခံစားချက်ကလေးတွေဖြစ်လာတယ်။ပျော်စရာတွေးမိရင်စိတ်ထဲမှာပျော်သွားတယ်။စိတ်ညစ်စရာတွေးမိရင်တရုံနေရင်စိတ်ညစ်အောင်ပါပဲ။ဟုတ်တယ်မဟုတ်လား။စိတ်ခံစားချက်တွေကိုကြည့်ပြီးတော့စေတသိက်အဲ့ဒီစိတ်ညစ်တယ်စိတ်ပျော်တယ်ဆိုတာခံစားချက်လို့ခေါ်တယ်ဝိရဏဆိုတာစိတ်ကိုမိပြီးတော့ဖြစ်တဲ့စေတသိက်တစ်ခုပဲစိတ်ပေါ်မှာစိတ်ကသိုံမသိတယ်ခံစားရမပါဘူးဝိရဏကခံစားတယ်တင်ညာကမှတ်တယ်မှတ်ထားတဲ့အတိုင်းပဲဩကိုခေါင်းထဲမှာပေါ်လာတာမှတ်ထားတဲ့အတိုင်းပဲစိတ်ညစ်စရာကိုမှတ်ထားရင်စိတ်ညစ်စရာတွေ့လာစိတ်ပျော်စရာလို့မှတ်ထားရင်စိတ်ပျော်စရာနဲ့တွေ့ပြန်တယ်ဩအဲ့ဒါစိတ်နဲ့စေတသိက်ကြီးကိုယ်တိုင်မှာဖြစ်နေတယ်ဆိုတာရှာလို့တွေ့တယ်နော်ရုပ်ဆိုတာတော့မျက်စိနာနာလျှာကာယဆိုတဲ့ဒီဘောတွေကြီးရုပ်ရဲ့အသေးစိတ်တွေကိုထပ်ပြီးတော့သိအောင်မှန်သူကနော်အခုအချင်းညုတ်ကစိတ်စေတသိက်ယုံနိဗ္ဗာန်အဲ့တော့နိဗ္ဗာန်ဆိုတာဒီအခုရှိနေတဲ့မိုင်းတဲ့ဘောတွေချုပ်သွားတာကိုနိဗ္ဗာန်လို့ပြောတာနော်အဲ့တော့ဒီပရမထတရား၄ပါးဒီအကြောင်းအရာတွေကိုမြတ်စွာဘုရားသင်မှာပဲဖြစ်တယ်လို့အခြေခံအဖြစ်ဓမ္မအနေနဲ့အဲ့တော့မှအာယုံကိုသိတာကစိတ်အဲ့ဒီစိတ်နဲ့ဆက်ပြီးတော့ဖြစ်နေတာကစေတသိက်စိတ်မှာဖြစ်တယ်သို့မဟုတ်စိတ်ကိုမိဖြစ်တယ်သူအဓိပ္ပာယ်လေးပေးထားတာစိတ်နဲ့ဆက်ဆက်ပြီးဖြစ်တယ်စိတ်ကိုမိဖြစ်တယ်စိတ်မှာဖြစ်တယ်ဒါကြောင့်စေတသိက်လို့ခေါ်တယ်စံကျင်ပဲအကြောင်းတရားနဲ့တွေ့တဲ့အခါမှာပြောင်းလဲတတ်တယ်ပျက်စီးတတ်တယ်စဉ်းစားကြည့်ရုပ်ဆိုတာစံကျင်ပဲအကြောင်းတရားနဲ့တွေ့ရင်ပြောင်းနေဆိုတဲ့သဘောလေးကိုကြည့်ဥပမာတစ်ခုရှင်ကိုရင်နှွေးကြိုလိုက်တယ်ရှင်နှွေးကြိုလိုက်ရင်ဘာဖြစ်လဲရှင်ကအငွေ့ပြန်မတော်အောင်လားရှင်တွေခန်းသွားတယ်ဆိုတာရေတွေကပျောက်သွားတော့မဟုတ်ဘာဖြစ်သွားတော့အငွေ့ဖြစ်ပြီးတော့ပြန်ထွက်သွားနော်အငွေ့တွေဖြစ်သွားတယ်အဲ့တော့ရေကအပူနဲ့တွေ့တဲ့အခါအငွေ့ဖြစ်သွားတယ်အဲ့ဒီအငွေ့ကိုအပေါ်ဟာအေးနဲ့ပြန်အောင်လိုက်တဲ့အခါချွေးဖြစ်ပြီးရေပြန်မဖြစ်ဘူးလားရေပြန်ဖြစ်လာတယ်အဲ့ဒီရေကိုပဲရေခဲတက်တာတဲ့အေးကနဲ့ထဲထားလို့ရှိရင်အရေတွေကအခဲဖြစ်သွားပြန်အဲ့ဒီအခဲတွေကိုပြင်ထုတ်ပြီးအပူပေးပြန်တော့ရေပြန်ဖြစ်သွားပြန်အော်အငွေဖြစ်လိုက်အခဲဖြစ်လိုက်အရေဖြစ်လိုက်ဆန့်ကျင်မဲ့အကြောင်းတရားတွေနဲ့တွေ့ရင်ပြောင်းလဲနေတာလို့သူတို့ပြောတာနော်အဲ့ဒါယုတ်တရားတွေကဒီလိုပြောင်းလဲတာကိုယ့်ကိုယ်ကြည့်ရင်လို့ရှိရင်မွေးတော့က7လေးကအနက်ကလေးပြီးတော့ဘာဖြစ်လဲဖြူလေးတွေဖြစ်လာ
ဆေးဆိုးလိုက်လို့နဲ့တာလည်းရှိတာပေါ့နော်အဲ့တော့ခန္ဓာကိုယ်မှာရှိတဲ့အရာတွေကလည်းဒီလိုပဲပြောင်းနေတယ်ဆိုတာမျက်စိကလည်းပြောင်းတာပဲနားကလည်းပြောင်းတာအလုံးကပြောင်းနေစမ်းကြည့်မယ်အကြောင်းတရားကြောင့်ပြောင်းသွားတာဒီမှန်သမျှပြောင်းလဲပျက်စီးသွားတာမှန်သမျှရုပ်တရားလို့သူတို့ပြောတယ်နော်ချုပ်တရားအေးရင်အေးတယ်ဆိုတဲ့အကြောင်းကြောင့်လည်းပြက်တယ်ပူရင်ပူတယ်ဆိုတဲ့အကြောင်းကြောင့်လည်းပြောင်းတယ်စားရင်စားခြင်းကြောင့်လည်းပဲပြောင်းတယ်နော်ရေငတ်ရင်ရေငတ်ခြင်းကြောင့်ပြောင်းတယ်ချင်ကိုက်ရင်ကိုက်တဲ့နေရာလေးမှာအဖိဖြစ်သွားတာဒါပြောင်းသွားတာခေါ်တယ်အဲ့လိုပြောင်းလဲမှုထင်းထင်းရှားရှားဖြစ်နေတာတွေကိုဘာခေါ်တော့ရုပ်လို့ခေါ်တယ်ဒီလိုဆိုလို့တယ်เนาะဆန်းကျင်ပဲအကြောင်းအကျောင်းပြောင်းလဲတတ်ပြည့်စည်ရသောတရားကိုရုပ်ဟုခေါ်သည်တဏမလွမြောက်သောတရားဆိုတာနိဗ္ဗာန်ကနိဝါဏလို့ပုံဖြစ်ဝါဏဆိုတာတဏကံနဲ့ဘဝနဲ့ဆက်ဆက်ပြီးတယ်ကံဒုက္ခနဲ့ဘဝနဲ့ဆက်ဆက်ပြီးတယ်အဲ့လူကျင်နာတွေကြောင့်လို့ဒုက္ခတွေကဖြစ်နေတာအဲ့ဒီနိဝါဏဝါဏဆိုတာတဏှာနိဆိုတာထွက်တဏှာကလွတ်သွားတဲ့အဆင့်ကိုနိဗ္ဗာန်လို့ခေါ်တယ်တဏှာကလွတ်တာအကြောင်းလွတ်တာကိုပြောတာနော်အကြောင်းလွတ်သွားရင်အကျိုးကလည်းလွတ်မှာပဲဒါကြောင့်မို့အကြောင်းလွတ်တာကိုအဓိကတဏှာမှထွက်မြောက်ရာဖြစ်သောကြောင့်နိဗ္ဗာန်လို့တော့တဏှာမှလွမြောက်သောတရားနိဗ္ဗာန်ရဲ့အဓိပ္ပာယ်တဏှာဥဆောင်သောအကြောင်းတရားများစုပေါင်းဖန်တီးရသောယုတ်နံသင်္ခတတရားများမှထွမြောက်သောတရားအဲ့ဒါကိုနိဗ္ဗာန်လို့ခေါ်တယ်အဲ့ဒါကိုဇေယျလေးနဲ့မှတ်တဲ့အခါမှာစိတ်စေတသိက်ကိုနံလို့ခေါ်တယ်ယုတ်ကယုတ်နှစ်ခုပေါင်းလိုက်ရင်နံနဲ့ယုတ်ကိုသင်္ခတနိဗ္ဗာန်ကြတော့နံယုတ်နှစ်ခုရဲ့ချုပ်ငြိမ်းမှုကိုပြောတာအဲ့ဒါကအသင်္ခတလို့ဒီချက်လေးတွေကိုမှတ်ထားပြီးစိတ်စေတသိက်ရုပ်တော့ဒီပြီးတော့မှဆိုအခက်ကြီးမဟုတ်ဘူးနော်ကိုယ်တဏ္ဍာမှာရှိတာတွေကိုအဲ့တော့တတိထားပြီးတော့ကျက်မှတ်ရမှာပါတော့စိတ်စေတသိက်ရုပ်နိဗ္ဗာန်ပရမတ္ထတရားဒီစကလုံးလေးတွေကိုရေးထပ်ဖို့ရေးထပ်ဖို့မှတ်မိဖို့ပြန်ပြီးတော့ကြည့်ထပ်ဖို့နော်အဲ့ဒါလေးတွေကိုမမေ့အောင်နော်ငါရဲ့လောက်နေဆောင်ဝဲဖြေဖို့ရအတွက်ချက်ထားမှရနော်ချက်ထားမှရမယ်စိတ်ဆိုတာပါလဲစေတသိက်ဆိုတာပါလဲရုပ်ဆိုတာပါလဲဆောင်ဝဲမကြည့်ရတော့ဘူးအဲ့ကြယ်အဲ့လိုဆောင်ဝဲလေးဖြေနိုင်အောင်အဘိဓမ္မာခုနှစ်ချမ်းရဲ့နာမည်လေးတွေမှတ်ထားမယ်အဘိဓမ္မာရဲ့အတိတ်ပဲမှတ်ထားမယ်ပညာရဲ့သဘောပရမတ်ရဲ့သဘောလေးတွေကိုမှတ်ထားမယ်တစ်ခုရေးလေရနော်ပရမတ္ထတရား၄ပါးစေရဲ့သဘောစေတသိက်ရဲ့သဘောယုတ်ရဲ့သဘောနာယရဲ့သဘောဝါဒါတွေကိုရေးနိုင်ဖို့ရလေတွေမှတ်ထားလိုက်မယ်ဆိုရင်ဆောင်းဝဲအောင်ပါတယ်အောင်ဖြစ်နေအောင်အဲ့လိုစူးစမ်းထားမှာเนาะကဲဒီနေ့တော့ဒီလောက်နဲ့ပဲတော်ကြအောင်